မင်္ဂလာပါချယ်ဆီချစ်သူတို့ရေနာပိုလီအသင်းဟာဘီနွိုက်ဘာဒီယာရှီလီကိုအငှားနဲ့ခေါ်ယူဖို့ချယ်ဆီအသင်းနဲ့နှုတ်အားဖြင့်သဘောတူညီမှုရရှိသွားပြီးအငှားကြေးယူရို3သန်းအပိုစုကြေးယူရို1သန်းအပိသက်ဝယ်ယူခွင့်ယူရို28သန်းပါဝင်မှာဖြစ်တယ်လို့ကစားသမားရဲ့လစာကိုလည်းအပြည့်အဝပေးချေသွားမှာဖြစ်ပါတယ်နောက်တစ်ပုတ်အနေနဲ့မန်စီးတီးအသင်းဟာအန်ဇိုဖာနန်ဒက်အတွက်ချယ်ဆီအသင်းထံပေါင်း102သန်းနဲ့ကမ်းလှမ်းထားပါတယ်။ဒါပေမဲ့ချယ်ဆီအသင်းဟာပေါင်120ပေးချေမှသာရောင်းချဖို့ဆုံးဖြတ်ထားပြီးဖြစ်ပါတယ်။နီကိုလက်ဂျက်ဆန်သည်ချယ်ဆီအသင်းတွင်ဆက်လက်နေထိုင်ဖို့ဆန္ဒရှိနေပြီးနီးပြဇာဘီအလွန်ဆိုလက်အောက်၌ပွဲထွက်ခွင့်ရရှိရေးအတွက်စ조사ရှင်ပြိုင်ရန်ဆန္ဒရှိနေပါသည်။အာဆင်နယ်အသင်းသည်ခေါ်ယူမိတောင်ပန်ကစားသမားများစာရင်းတွင်ချယ်ဆီတောင်ပန်တိုက်စစ်ကစားသမားနတ်တို့ကိုလည်းခေါ်ယူဖို့ထည့်သွင်းဆုံးထားပါသည်ချယ်ဆီနောက်ခံလူဖိုဖာနာကအင်တာဗျူးမှာအခုလိုပြောကြားခဲ့ပါတယ်အသင်းကရလက်ဆိုးနဲ့ရှုံးနေတဲ့အခါမျိုးမှာတစုံတစ်ယောက်ကိုအပြစ်တင်စရာရှာပြီးအဲ့ဒါသူ့ကြောင့်ပဲဟိုလူကြောင့်ပဲလို့ပြောဆိုကြတာမျိုးရှိတတ်ပါတယ်ဒါကိုကျွန်တော်လက်ခံနိုင်ပါတယ်ဘာလို့လဲဆိုတော့ကလပ်အသင်းကကျွန်တော်ကိုပြောင်းရွှေ့ခြင်းအများကြီးပေးပြီးခေါ်ယူထားတာကိုကျွန်တော်ဒီကိုလာခဲ့တာကကိုယ့်နေရာမှာအကောင်းဆုံးကစားသမားဖြစ်လာဖို့နဲ့အသင်းကိုကူညီပေးဖို့ရည်မှန်းချက်တွေနဲ့လာခဲ့တာပါဒါကြောင့်အခြေအနေတွေမကောင်းတဲ့အခါအပြစ်တင်ခံရမယ့်သူအဖြစ်ကျွန်တော်လက်ခံပါတယ်ပွဲထွက်ခွင့်မရဘဲအရန်ကုန်မှာထိုင်ရင်းရေမောနေမိတာမျိုးကလည်းဘာမှကြီးကြီးမားမားကိစ္စမဟုတ်ပါဘူးကျွန်တော်တို့မှာကောင်းမွန်တဲ့ကစားသမားတွေပရိသတ်တွေနဲ့ကလပ်အသင်းကောင်းတစ်ခုရှိပါတယ်ပိုင်ရှင်တွေနဲ့ဒါရိုက်တာတွေကလည်းကောင်းမွန်ကြပါတယ်သူတို့ကလပ်အသင်းအတွက်လှုပ်ဆောင်ပေးနေတာတွေကအံ့မခန်းပါပဲအသင်းထဲကကစားသမားတွေကိုကြည့်လိုက်ရင်အခုဆိုရင်ကျွန်တော်တို့မှာအရာအလုံးပြည့်စုံနေပြီလို့ထင်ပါတယ်ဒန်နီနဲ့ဂျော်ဒန်တို့ရောက်ရှိလာကြပြီးသူတို့မှာအသင်းသားအလုံးရဲ့စိတ်သက်ပိုင်းဆိုင်ရာကိုကောင်းမွန်စေဖို့တာဝန်ယူဆောင်ရွက်ရမယ့်အခန်းကဏ္ဍတစ်ခုရှိပါတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့ရာသီတုန်းကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြဿနာအနည်းငယ်ရှိခဲ့လို့ပါအဆုံးထိနားထောင်ပေးခဲ့ကြတဲ့ချယ်ဆီချစ်သူတွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ